ဆော်ဒီအာရေဗျနိုင်ငံဘုရင်ဖာဘုရင်ကုရ်အန်ကျမ်းတော်မြတ်ပုံနှိပ်တိမ်မှထုတ်ဝေသည့်ကုရ်အန်ကျမ်းမြတ်မြန်မာဘာသာပြန်မှအဆောင်29ဂန္ဓာ68ဆူရတ်တုလ်မုလ်ခ်ဆူမိုရှင်ဂန္ဓာကိုဖတ်ပြမှာဖြစ်ပါတယ်။ဤဂန္ဓာဟာမကာမြို့တော်တွင်ကျောက်ခဲ့ပြီးအာယတ်တော်ပေါင်း30ပါရှိပါတယ်။အောဇူဘီလာဟ်မင်းရှိုက်တောနရဂျင်ဘစ်စမီလာဟ်ရာဟ်မာနရဟီမပြတ်မဆဲကျင်နာတနာနတ်တော်မူထသောအနရကိနာရှင်ဖြစ်တော်မူသောအလောရှမိတ်နမတော်ဖြင့်အစပြုပါ၏။အကျင်ရှင်မြတ်သည်မင်္ဂလာပေါင်းနှင့်ပြည့်စုံမြင့်မြတ်လှတော်မူ၏။ထိုရှင်မြတ်၏လက်တော်တွင်ဝယ်အုပ်ချုပ်မှုတည်ရှိသည်။ဓမ္မတပါထိုရှင်မြတ်သည်အရာကတိန်တို့ကိုတက်ဆွမ်းနိုင်တော်မူသောအရှင်မြတ်ပင်ဖြစ်တော်မူ၏။ကျင်ရှင်မြတ်သည်အတင်တို့အားအတင်တို့အနက်မိသူသည်အကျင့်မူအားဖြင့်အကောင်းဆုံးဖြစ်သည်ကိုစံသက်တော်မူအံ့သောမှာမရဏတည်ခြင်းတရားကို၎င်းအသက်ရှင်ခြင်းကို၎င်းဖန်ဆင်းတော်မူခဲ့၏ထိုမှတစ်ပါးထိုရှင်မြတ်သည်အလွန်တရာခံရတော်မူသောအရှင်အလွန်တရာခွင့်လွှတ်တော်မူသောအရှင်ဖြစ်တော်မူ၏အကျင်ရှင်မြတ်သည်မိုးကောင်းကင်ခုနှစ်ထပ်ကိုအထက်ထက်ဖန်ဆင်းတော်မူခဲ့၏အတင်သည်ရာဟ်မန်ဂိနာရောရှင်၏ဖန်ဆင်းမှု၌ကွာရှောင်းမှုမစီလျော်မှုဟူ၍ကလုံးဝတွေ့ရှိရမည်မဟုတ်ပေ။တပြည့်ပြာတင်သည်မျက်စိကိုပြန်မော့၍ကြည့်တော့အတင်သည်တစုံတရာအကွက်မှုတွေ့မြင်ရလေသလော။ထို့နောက်အတင်သည်မျက်စိကိုပြန်မော့၍အကျဉ်းချင်းပြန်လည်ကြည့်ရှုတော့မျက်စိသာလျင်အတင်ထံသို့အချက်ရလျက်ညောင်းညာ၍လျက်ပြန်လာမည်ဖြစ်၏။ထို့မှတစ်ပါးဧကံမလဲငါရှင်မြတ်သည်အနည်းဆုံးအောက်ဆုံးဖြစ်သောမိုးကောင်းကင်ကိုမိအိမ်များဖြင့်တင့်တယ်တိုင်းမြတ်စွာဆင်ရင်ထားတော်မူသည့်အပြင်ငါရှင်မြတ်သည်ယင်းမိအိမ်များကိုရှိုက်တန်မိစ္ဆာကောင်များအားပြစ်ခတ်ရန်လက်နက်ကိရိယာများပြုလုပ်တော်မူခဲ့၏ထိုမှတပငါရှင်မြတ်သည်၎င်းတို့အဖို့ဂျဟန္နမ်ငရဲ၏ပြစ်ဒဏ်ကိုလည်းအစဉ်သင့်ပြုလုပ်၍ထားရှိတော်မူပြီးဖြစ်ပေတည်းထို့ပြင်မိမိတို့ကိုဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်အားသွေးဖြီးညင်းပယ်ကြကုန်သောသူတို့၌ဂျဟန္နမ်ငရဲ၏ပြစ်ဒဏ်သည်ရှိကြမည်စင်စစ်မှာကယင်းဂျဟန္နမ်ငရဲသည်လွန်စွာဆိုးဝါးလှသောစခန်းပင်ဖြစ်ကြ၏၎င်းတို့သည်ယင်းငရဲ၌ပြစ်ချခြင်းကိုခံခဲ့ကြရသောအခါယင်းငရဲ၏ဟိန်တန်ကိုကြားကြရပေမည်၎င်းပြင်ယင်းငရဲသည်စူပွက်လျက်ရှိမည်မှာအမျက်ဒေါသကြောင့်ပေါက်ကွဲလူမတက်ရှိပေမည်ယင်းဂျဟန္နမ်ငရဲ၌အုပ်စုတစုပြစ်ချခြင်းခံရတိုင်းယင်းငရဲကိုစောင့်ကြပ်သောခေါင်းငယ်တမန်များက၎င်းတို့အားတင်တို့ထံတတိပိနှိုးဆော်သူတဦးတယောက်မျှမလာခဲ့လေသလောဟုမေးမြန်းကြပေမည်။ဘိုးဖား၎င်းတို့ကအဘဲကြောင့်မဟုတ်ပါသနည်း။ဧကံမလဲတတိပိနှိုးဆော်သူသည်ကျွန်ုပ်တို့ထံလာခဲ့ပေသည်တို့စီလေကျွန်ုပ်တို့ကမဟုတ်မမှန်ဟူ၍ဆိုဆွဲ့ညင်းပယ်ခဲ့ကြသည့်အပြင်အလောင်းရှိမြတ်သည့်မိတိတစုံတရာကိုမျှပင်ရှာပေးတော်မူခြင်းမရှိ။တင်တို့သည်ကြီးကျယ်လှစွာသောလမ်းမမှု၌ရှိနေကြသည်ဟုပြောဆိုခဲ့ကြောင်းဖြေကြားကြပေမည်။ထိုမှတစ်ပါး၎င်းတို့ကအကယ်၍သာကျွန်ုပ်တို့သည်နားထောင်ခဲ့ကြပါလျင်တို့ဒီမဟုတ်ကျွန်ုပ်တို့ဒီနားလေခဲ့ကြပါလျင်ကျွန်တို့ဒီငရဲသားများဖြစ်ကြမည်မဟုတ်ဟုပြောဆိုကြပေမည်မိတို့ပင်ဖြစ်စေ၎င်းတို့ဒီကြာမန်းနေ့တွင်မိမိတို့၏ပြည့်မှုကျူးလွန်ခြင်းကိုဝန်ခံကြပေမည်တို့ဖြစ်ပြာဂျဟန္နမ်ငရဲသားတို့၌ဂိနာတော်မှကင်းဝေးမှုသည်ရှိစေတာဧကံမလဲမိမိတို့ကိုဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်အားမမြင်ဘဲလျက်ကြောက်ရွံ့သောသူတို့အဖို့အပြစ်မှချမ်းသာပေးခြင်းသည်၎င်းကြည်ကျယ်လှစွာသောအကျိုးကျေးဇူးသည်၎င်းရှိ။ထို့ပြင်သင်တို့သည်မိမိတို့၏စကားများကိုရှုဝတ်စွာပြောဆိုကြသည်ဖြစ်စေ၊ကျဲလောင်စွာပြောဆိုကြသည်ဖြစ်စေ၊ဧကံစင်စစ်ထိုအရှင်မြတ်မှာမူကားစေနှလုံးများအတွင်းဝယ်ရှိသည်တို့ကိုပင်အကျိုးမဲ့တည်ရှိတော်မူသောအရှင်ဖြစ်တော်မူ၏။ဖန်ဆင်းတော်မူသောအရှင်မြတ်သည်တည်တော်မူသည်မဟုတ်ပါသလားစင်စစ်မှမူကားထိုအရှင်မြတ်သည်တိမ်မွေ့သောအရာတို့ကိုလွန်စွာသိမြင်တော်မူသောအရှင်အရာခသိန်းတို့ကိုအကျဉ့်မဲ့ကြားသိတော်မူသောအရှင်ဖြစ်တော်မူ၏ထိုအရှင်မြတ်သည်ပြည်နေအတင်တို့အကျိုးငါပထဝီမြေကိုတဆင့်အသုံးခံလက်အောက်ခံပြုလုပ်ထားတော်မူ၏တို့ပြည့်ပြန်အတင်တို့သည်ယင်းပထဝီမြေ၏
မြေဤတွာလာရလမ်းများ၌လှုပ်ရှားတွာလာကြလေကုန်။ထိုမှတပအတေတို့သည်ထိုရှင်မြတ်ရှိမြင့်ပေးသနာတော်မူသောရိတ်ခါမှစားသုံးကြလေကုန်။စိတ္တတော်ကရှင်ပြန်ထား၍ထိုရှင်မြတ်အထံတော်သို့ပင်ပြန်လည်ရောက်ရှိကြသည်အတင်တို့သည်မိုးကောင်းငင်၌ရှိနေတော်မူသောအရှင်မြတ်အားထိုရှင်မြတ်သည်အတင်တို့အားမြေမျိုးစေတော်မူမည်မဟုတ်ဟု၍ဆိုရင်ကြောင်းကြောင်းမှုကင်းကြလေပြီလောတို့မြေမျိုးစေတော်မူသောအခါယင်းပထဝီမြေမှာပြင်းထန်စွာတုန်လုံးလျက်ရှိပေမည်တို့ဒီမို့အတင်တို့သည်မိုးကောင်းငင်၌ရှိတော်မူသောအရှင်မြတ်အားထိုရှင်မြတ်သည်အတင်တို့အပေါ်ဝယ်ကြောက်စရစ်မှုရွာသွန်းစေတော်မူမည်မဟုတ်ဟုဆိုရင်ချင်းကင်းကြလေပြီလောတို့ဖြစ်လျင်မကြာမြင့်မီပင်ငါရှင်မြတ်သည်ဤတတိပေနှုတ်ဆော်မှုသည်မိတို့ရှိခဲ့သည်ကိုသိရှိကြပေမည်စိစိတော်က၎င်းတို့အလင်ရှိခဲ့ကြကုန်သောသူတို့သည်လည်းမဟုတ်မမှန်ဟု၍ဆွဆွဲ့ညင်းပယ်ခဲ့ကြကုန်၏တို့ဖြစ်ပေအားငါရှင်မိတ်ပြည့်တံမှမိတို့ရှိပေသနည်း၎င်းတို့သည်မိမိတို့အထက်ဝယ်ငှက်တရိဆန်တို့အားတောင်ပန်များကိုကားလျက်ရှိသည်ကို၎င်းယင်းတောင်ပန်များကိုယုတ်သိမ့်လျက်ရှိကြသည်ကို၎င်းရှုမြင်ခဲ့ကြသည်မဟုတ်တော့မဟုတ်ပါလောယင်းငှက်တရိษံတို့ကိုရာမန်ကိနာတော်ရှင်မှတပါအရှမီတူတူတယောက်မျှပင်ထိမ့်သိမ့်၍ထားရှိသည်မဟုတ်ပြီဧကံမလွက်ထိုရှင်မြတ်သည်အရာခသိမ့်တို့ကိုအကျွမ်းမဲ့ရှုမြင်တော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေတည်းစင်စေရာမန်ဂိနာတော်ရှင်မှတပါအတင်တို့၏စစ်တီပူပါအဖြစ်အတင်တို့အားကူညီအံ့သောသူသည်မည်သူနီစင်စေမာကကာဖာတေဖီညင်ပဲ့သောသူတို့သည်ဖျားယောင်းမှု၌ပင်ရှိနေကြကုန်၏စင်စေအကယ်၍ထိုရှင်မြတ်သည်မိမိထံမှရိခါကိုပိတ်ပင်တော်မူခဲ့ပါလျင်အတင်တို့အားရိခါပြည့်သောသူသည်မည်သူနီစင်စေမာကထိုသူတို့သည်စိုးသွမ်းမှု၌တကောဆက်ဆုပ်ရွှန်ရှာမှု၌တကောဆွဲမြဲစွာရှိနေကြကုန်၏မိမိမျက်နှာပေါ်မှမှောက်လျက်သွားသောသူသည်ဖြောင့်မတ်စွာသွားသောသူဖြစ်လေသလောတူဒီမို့ဖြောင့်မတ်သောလမ်းပေါ်မှလမ်းပေါ်၌မက်မက်သွားနေသူသည်ဖြောင့်မတ်စွာသွားသူဖြစ်လေသလောအိုနဗီတမန်တော်အသင်ဒီပြောကြပါလေအရှင်တို့ထိုရှင်မြတ်ဒီပင်တင်တို့ဟာဖန်ဆင်းတော်မူခဲ့သောအရှင်ဖြစ်တော်မူ၏ထိုပြင်အတင်တို့အဖို့ထိုရှင်မြတ်ဒီနားကို၎င်းမျက်စိကို၎င်းစိတ်နှလုံးများကို၎င်းပြုလုပ်၍ပေးသနာတော်မူခဲ့၏တွာပြင်တင်တို့မှာမူကအနေငယ်မျှသာလျှင်ယေရှုတည်တတ်ကြကုန်၏အိုနဗီတမန်တော်အသင်ဒီပြောကြပါလေအရှင်တို့ထိုရှင်မြတ်ဒီပင်အတင်တို့အားပထဝီမြေ၌ပြန်ပွားစေတော်မူခဲ့သောအရှင်ဖြစ်တော်မူ၏၎င်းပင်ထိုရှင်မြတ်အထံတော်တို့ပင်အတင်တို့သည်စုယုံကြရပေမည်ထို့ပြင်၎င်းတို့ကအကယ်၍အတင်တို့သည်တစ္ဆာဝါဒီမြတ်ဖြစ်ကြလျင်ဤချင်းဆိုချက်သည်မိသည့်အခါ၌ဖြစ်မြောက်အပ်၏ဟုပြောဆိုကြကုန်၏အိုနဗီတမန်တော်အသင်ဒီပြောကြပါလေဤဒီနှင့်ဆန်လျင်တိကျသောအသိပညာမှအလောရှိမြတ်၌သာရှိ၏စိတ္တတော်ကငါသည်ထင်ရှားလှစွာသောတတိပိနှုတ်ဆော်သူတို့မျှသာဖြစ်၏စိတ္တတော်က၎င်းတို့သည်ယင်းကိယာမတ်ကိုတွေ့မြင်ကြသောအခါကာဖာတေဖီညင်ပယ်ကြကုန်သောသူတို့၏မျက်နှာများမှပြတ်သွားကြပေမည်ထို့မှတစ်ပါးဤဒီပင်သင်တို့တောင်းဆိုလျက်ရှိခဲ့ကြသောအရာဖြစ်သည်ဟုပြောဆိုခြင်းကိုခံကြရကုန်အံ့တည်း။အိုနဗီတမန်တော်အသင်ဒီပြောကြပါလေ။အရှင်တို့အကယ်၍သောအလောရှိမြတ်သည်ငါအား၎င်းငါနှင့်အတူရှိသူတို့အား၎င်းဖြစ်စီတော်မူခဲ့ပါလျင်သို့မဟုတ်ထိုရှင်မြတ်သည်ငါအားကိတနာကိယနာပြုတော်မူခဲ့ပါလျင်ကာဖာတေဖီညင်ပယ်သောသူတို့အားနာကျင်ပွဲဖြစ်သောပြည့်တံမှမိသူကာကွယ်ဆောင်ချောင်မိသည်။အသင်တို့သည်ငါအားပြောပြကြလေကိုဟိုနဗီတမန်တော်အသင်ဒီပြောကြပါလေအရှင်တို့ထိုရှင်မြတ်ဒီပင်ရာဟမန်မဟာဂိနာတော်ရှင်ဖြစ်တော်မူ၏ထိုရှင်မြတ်အားသာလျှင်ငါတို့သည်တတ်ဝင်ယုံကြည်ကြကုန်၏၎င်းပင်ထိုရှင်မြတ်အပေါ်၌သာလျှင်ငါတို့သည်ယုံကြည်လွတ်အပ်ကြကုန်၏စိတ္တတော်ကမိသူသည်ထင်ရှားသောလမ်းမ၌ရှိနေသည်ကိုမကြာမြင့်မီပြီးအသင်တို့သိရှိကြရပေတော်မူ၏အိုနဗီတမန်တော်တင်ဒီပြောကြပါလေအရှင်တို့အကယ်၍သာအတင်တို့ဤရေဒီပထီမြေဝဲတိမ်မြုပ်၍တွားခဲ့ပါလျင်အတင်တို့ထံကြည်လင်စည်းတွေသောရေကိုမိသူယူလာအန်တနီ